ကဘာပလာကြီးကမကြခင်အချိန်အတွင်းမှာပဲရှေ့တော့မှအရောက်လာတော့မှာဖြစ်ပြီးတော့နိုင်ငံအသင်းတွေကလည်းပြင်ဆင်တင်တာတွေကိုပြင်ဆင်နေပြီလဲဖြစ်ပါတယ်ဆိုတော့လက်ရှိအခြေစွမ်းတွေအရရှော့တွက်လို့မရတဲ့အသင်းတွေဖြစ်ပြီးတော့လာမယ့်ကဘာပလာအတွက်တိုက်စစ်အကောင်းဆုံးအသင်းတွေကိုဒီတစ်ပုတ်မှာထုတ်လုပ်ရွေးထုတ်ပြီးတော့ပြောပြပေးသွားမှာဖြစ်ပါတယ်ကိုလီတကူရဖို့နဲ့တင်ရတဲ့အသင်းတွေမဟု
ဒီနေ့ကတော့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 
ဒီတိုက်စစ်မှာလည်းဆရာသမားတွေကများနေတာပဲဖြစ်ပါတယ်တိုက်စစ်မှာရှော့တက်လို့မရပဲနဲ့မက်ဆီပါတယ်ဆိုကြတဲ့ကတခြားအသင်းတွေထက်ကောင်းတလုံးကပုံမြင်ပြီးသားဖြစ်ပါတယ် ကော်ရီးယား ဥကန်ပုတ် ਨੇ ဂျူလီယန် အေဗရက်စ် တို့လည်းရှိပြီးတော့လက်ရှိအာဂျင်တီးနာတိုက်စစ်ကတခြားအသင်းတွေထက်တောင်းနေတဲ့ဆိုတာငြင်းငြင်းစရာမရှိပါဘူး နံပါတ် 4 နေရာမှာတော့ဘယ်ဂျီယံကိုထားကြင်ပါတယ်ရွှေရောင်မျိုးဆက်ဆိုတဲ့ဘယ်ဂျီယံကရွှေရည်စိန်ထားတာလားဆိုတာလာမက်ကဘာဖလာမှာတွေ့ရတော့မှာဖြစ်ပြီးတော့တိုက်စစ်မှာဆိုရင် ရီယယ် မှာချိန်မပေါ်တဲ့ဟာဇတ်လည်းရှိပြီးတော့မင်းတို့ရဲ့လူကာကူကဘယ်ဂျီယံမှာဒိုဂျီဖြစ်သွားတတ်တာမေးလို့မရပါဘူး အဓိကကြဆုံးကတော့ဒီဘရိုင်းဖြစ်ပြီးတော့တိုက်စစ်မှာဒုတ်ချောင်းကြီးချထားရအောင်ဒီဘရိုင်းကဒီဒုတ်ချောင်းကြီးနဲ့ထိပ်ပြီးကိုရအောင်ဖန်တီးနိုင်ပါတယ်အသင်းလိုက်ရွေးရှားမှုတွေလည်းကောင်းမွန်ပြီးတော့တိုက်စစ်မှာစိတ်ချရတဲ့အစင်တန်းတစ်ခုကိုဘယ်ဂျီယံပိုင်ဆိုင်ထားပါတယ်နောက်ထပ်ကတော့ပေါ်တူဂီပဲဖြစ်ပါတယ် Ronaldo လက်ရှိခြေစွမ်းကျနေတယ်ဆိုပေမဲ့စင်ပိန်ကျွဲလောက်တော့ကျန်ပါသေးတယ်ပြီးခဲ့တဲ့နိုင်ငံတကာပွဲတွေမှာဂိုးမြှုပ်ထားပြီးတော့မင်းညာကစပိန်ကိုကုန်းခဲ့ပေမဲ့ပေါ်တူဂီတိုက်စစ်ကကောင်းနေတာကတော့လက်ခံရမှာဖြစ်ပါတယ် AC က Rafaelio လည်းရှိပြီးတော့노부ကဘာနာဒိုဆေးဗာမန်ယူကအစ်တီလေးသိန်းဘရူနိုတို့လိုကစားသမားတွေရှိတဲ့ပြင်ဂျာဟိုဖီလေပါပူကဂျိုတာလိုလိုကစားသမားတွေရှိတာကြောင့်မလို့ပေါ်တူဂီကတိုက်စစ်မှာအင်အားကောင်းတယ်လို့ပြောလို့ရပါတယ် Ronaldo အတွက်နောက်ဆုံးကဘာလာဖြစ်လာနိုင်တဲ့ဒီဘက်မှာပေါ်တူဂီကခြေကုန်ထုတ်ကန်လာနိုင်တဲ့ပြင်တိုက်စစ်ကတော့အရှယ်ပဲလို့ပြောလို့ရတဲ့အနေအထားတစ်ခုမှရှိနေပါတယ် ပြန်တဲ့တိုက်စစ်ကိုလည်းမင်းနေကြတယ်လို့ထင်ပါတယ်2008ခုဘာဖလာပိုင်ရှင်ကြီးကတိုက်စစ်မှာအမ်ဘာပေဘင်ဇီမာတို့လိုကစားသမားတွေပိုင်ဆိုင်ထားပြီးတော့ဘာစီမာခြေစွမ်းပြနေတဲ့ဒမ်ဘီလီကိုလည်းပိုင်ဆိုင်ထားပါသေးတယ်ဂရက်စ်မန်ဂျီရူးတို့လိုကစားသမားတွေလည်းရှိသေးတဲ့ပြင်တောင်ပန်မှာကင်စလေကိုမန်တို့လိုကစားသမားတွေရှိတာကြောင့်တိုက်စစ်မှာတော့ကိုရဖို့စိတ်ပူစရာမရှိပါဘူးတိုက်စစ်မှာအတောင
Kadama, Richard Lisano, Logazan Mari by Shida Jamolo, Braziga, Leshima, Taisi, and Adam Denzo, Tempi, Yetini, Namare. Soro Dariga, Taisi, and Adam Denzo Nanga, Tene Pipido, Goya Bodra, Netin Ziada Molore, Tene Pipare, Baluri Kanga, England Giguro, Mimam Hovene, England Masu, England Dojido, England Pia Luru Shida Jam, Saka Yigaro, Miakongi Pinga Pingane, Nagualo, Jujo, and Nidale Pipare, Media Zora, Yejia, Yebi Pioja, Piora Pira Jam, Ani, Dilo Video Regine Mesa, Yiza Sharagama, Jobushi Male Pipare, Jesu de Marekna.